ကချင်ပြည်နယ်အတွင်းကစစ်ဘေးရှောင်စခန်းမှာနေထိုင်ကြတဲ့ပြည်သူတွေအနေနဲ့ကိုဗစ်ရောဂါဖြစ်ပွားမှုအပြင်နောက်ဆက်တွဲနာတာရှည်ရောဂါခံစားရမှုတွေများလာနေပြီးဆေးဝါးနဲ့ဆေးပညာရှင်တွေလိုအပ်လာနေတယ်လို့ကချင်ပြည်နယ်ကစစ်ဘေးရှောင်စခန်းတွေကိုဆေးဝါးကုသမှုအကူအညီပေးနေတယ် CEIM ကချင်အဖွဲ့ကတရားဝါတယ်စစ်ဘေးရှောင်ပြည်သူတွေအနေနဲ့ကိုဗစ်ရောဂါတတိယလိုင်းကိုရင်ဆိုင်ခဲ့ရတယ်လို့အခြားနာတာရှည်ရောဂါတွေဖြစ်တဲ့သွေးတိုဆီးချိုအဆရှိတဲ့ရောဂါတွေနဲ့ရင်ဆိုင်နေရပြီးအကူအညီတွေလိုအပ်နေကလက်လန်းမီတဲ့အကူအညီတွေနဲ့ကျန်းမာရေးစောင့်ရှောက်မှုပေးနေရတယ်လို့စီးရနဲ့အဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူဦးဆိုင်ဘုံကရန်ကုန်တိုင်းစ်ကိုပြောပါတယ်။ဆရာတော်အားလုံးသိတဲ့အတိုင်းပဲဆရာဝန်ကြီးမရှိဘူးသူတို့ဈေးခံသွားခြင်းပေမဲ့ဈေးခံကလို့တည်သိတ်ချက်တော့မသွားဘူးဆိုတော့ရိုးရာကုထုံးနေနေပဲကိုယ့်ဟာကိုယ်ပဲကုတာကြီးများတဲ့ခါမှာအခုကျွန်တော်သွားတဲ့ခါမှာအများကြီး post covid ကဲစင်တန်ဖြစ်တဲ့အဲ့တွေးတူစီချူချောင်းဆိုအားနေတာတော့အများကြီးဖြစ်တယ်ပေါ့လေဒါပေမဲ့အဖျားတွေကတော့တိတ်တော့မရှိပြီမဲ့တို့နာတာရှောကဖြစ်သွားဖို့လို့ရှိတယ်ဒါပေမဲ့အဲ့မှာလိုအပ်ချက်တွေကတော့ဆေးတွေပါပဲပြီးရင်တို့ဒီအမ်ဒါမှတလားတစ်ခါတော့မဟုတ်ဘူးလေလိုအပ်ရင်လိုအပ်တယ်လို့စောင့်ရှောက်မှုပေးမယ်ဟိုဆေးဟိုကူညီပေါ့လေဆေးဖွက်ကူညီအဲ့လိုမျိုးတော့ဟိုတောက်လျှောက်တော့လိုအပ်နေမယ်လို့တော့ထင်ပါတယ်ဒီစီတွေကအစပေါ့လေဈေးပညာတက်ကြွတဲ့လူတွေကအစအကောင်လုံးပေါ့လေဒီကတော့ဈေးပစ္စည်းပေါ့ဈေးနဲ့ဈေးတွေကတော့အများကြီးလိုအပ်တာပေါ့လေကျွန်တော်တို့ဟိုတချို့ဆိုလို့ရှိရင်မပေးနိုင်ဘူးသူတို့ပွဲခံရတဲ့ဈေးတွေရှိတာပေါ့အဲ့လိုမျိုးလည်းမလုပ်ချင်ဘူးတချို့တွေးတိုးဈေးတွေဆိုလို့ရှိရင်ရုပ်တက်ကြီးကုန်သွားတယ်အဲအဲ့လိုပေါ့ကလေးတွေဆိုလို့ရှိရင်ဟိုကြံတစ်ခုနီးပါတန်ချတစ်ခုလုံးနီးပါတန်ချတာတွေလောက်ရတာဟုတ်ဆိုတော့အဲ့ဒါတွေကျတော့ mask လိုမျိုးအများကြီးသုံးလိုက်ရတော့ဝယ်ဖို့လည်းအခက်အခဲရှိလာတယ်ဝယ်ခြင်းတော်ညာလဲတော့ဆရာတို့ကျွန်တော်တို့အကျွေးတွေပါပဲဟုတ်တယ်များအလုံးဝပေးလို့ရှိရင်ကျဆက်လိုက်တာပေါ့အဲ့လိုပဲသွားသေးကြတော့လက်ရှိမှာစစ်ဘေးရှောင်ပြည်သူတွေအတွက်ကိုဗစ်ကာကွယ်ဆေးထိုးနှံပေးဖို့စီစဉ်မှုများကြားသိနေရတော့လဲမြေပြင်အခြေအနေမှာကာကွယ်ဆေးနဲ့ပတ်သက်လို့တစုံတရာထူးခြားမှုမတွေ့ရသေးဘူးလို့ပြောပါတယ်ဟိုတရားပြောတာတော့မသိပဲနဲ့အဲ့ဒီကာကွယ်ဆေးကိစ္စတော့သူရတုတ်လာမယ်ဆိုတော့ကြားရတယ်ပေါ့ဒါပေမဲ့ကျွန်တော်တို့နဲ့တော့အဲတင်ပတ်သက်မပတ်သက်ဘူးပေါ့လေကျွန်တော်လည်းအဲ့ဒါမသိဘူးပင်ဆစ်ဆောင်နေဘလို့ပြီးမယ်ဆိုတော့လည်းကျွန်တော်လည်းမသိဘူးဟိုဆိုတော့ကျွန်တော်တို့အဖက်ဒီကိုလည်းအဲ့ဒီကာကွယ်ဆေးကိစ္စကိုမပါဝင်ကြတယ်လို့ကျွန်တော်တို့လည်းမထိုးကြဘူးပေါ့လေမိုးရသည့်ကာလဖြစ်တာကြောင့်ဆစ်ဘေးရှောင်စခန်းတွေမှာကျန်းမာရေးစောင့်ရှောက်မှုတွေပုံမလိုအပ်လာပြီးပရိုက်တာအသင်းတွေအနေနဲ့လိုအပ်တဲ့ဆေးဝါးတွေကိုလှူဒန်းပေးမှုအပေါ်အခြေခံကဆောင်ရွက်နေရတာကြောင့်ဆေးဝါးမလုံလောက်မှုကိုအဓိကရင်ဆိုင်နေရတယ်လို့သိရပါတယ်CIN အဖွဲ့အနေနဲ့မြစ်ကြီးနားနဲ့ဝိုင်းမော်ကြားကစစ်ဘေးရှောင်စခန်း30ကျော်ကိုကျန်းမာရေးစောင့်ရှောက်မှုပေးနေတဲ့အဖွဲ့အစည်းဖြစ်ပြီးကိုပိုင်ငွေစိုက်ထုတ်မှုနယ်မြေခံပရိဟိတအသင်းတွေရဲ့အကူအညီနဲ့ဆောင်ရွက်နေတာဖြစ်ပါတယ်ရှင်။